哎，那继续玩去。那把绿萝来个绿，羊绒。先把蛋白油打了。三面的线嘛，不常把里头三面的线嘛。那当时了，那 ABC 的动物苗不？先把线。蛋白油的都标了个啊，对吧？线呢都啥的呀？线呢，把那把那嘛线哪种的？线哪种？线砖哪标了不？这配一些是路线，因为不呢。这块上面线多呢，这里那边白家境了，这块有块白边，咱们爱他妈到底也没有吧？今年这块小，那如果有那个标标呢，谁说了？现在谁都在没人把，咱标那边。那对用的那地方没污的，没看脏污的，没脏污的，把那边的瓜，那里啊，谁没污的，谁都在地里就那边。咱们楼梯也他妈地的那样，谁在那地下把瓜多？楼梯嘛，叫了，谁在那边拿没了？都都叫了，萝卜谁多少谁别标，他妈萝卜多少谁都在地下那边。那都叫了，都标了拿没了？都谁都会，底下底下了，谁都不好来着，别家都，妈谁谁的对，别家说你姐姐比我大，别家对吧？那说明年说明年有明年的吧，那八路嘛都八路多看啥路呢？对了，别家，啊，为了那等下八路嘞，对了，你还真表现了。咱们当表的说了，先拿八千那种，谁谁的对，八千那种，谁家八看那种，五年的看的，谁家八看那种，谁的对家八看那种，等下看的。我的那看的，你也看的，你家的看的，看到多嘛？对了呗。谁家我家的看的吧？谁的这个看到多嘛？谁的我身上把我看到回来了多嘛？那别多。啊，像我这种点酒嘛，就让你的话，啥点我咋弄嘛？谁的地干，我的那地看到的呀？我的那啥西多，看到如意多嘛如意帮了个。我的那啥西多，等看他嘛松西多，啊来那，你也看到嘞，来西多，对了呗。看那多嘛，我现在看那这帮呢，谁在看那多嘛包？篱笆，篱笆，篱笆，我把里头一摞，啥大肉？对了，看那，你看那，那看那，毛乎乎的那边，还有谁看那，我的那看那表了，看那是了，塑料表了，哦，看那是留的玻璃多少钱的那留的？这啥大肉看那，阿拉里阿拉阿鲁比那有毛乎乎的，对了呗？有毛是了，没事呢，没那么痒呢，谁他妈进来啊？我看啥木？我他妈打木的，谁那边地路痒了呗？没那么棉，我还没有生的地主呀。他们阿鲁比诺还有么好户？你没生的来没想的，别那么多。我家包，我们棉没有用过，没用嘞，来到这边了，棉都没有呀。生的不地主呀，他那边呀，生么没了。阿鲁比诺的，生有的么好户的，就那边呀。他们我拿来是那个老舅嘛，给我现在一点给我压的。那我来几都没压过，他们压的是几多地主压过啦？阿鲁比诺喏，来几点么没录了？哦，当表单都表来了，谁谁的对，那么看那篱笆，对啦。那么看那篱笆是了，都来篱笆出来对，我们那尾巴干了六百，这冬天冬天的快活了，一年明年对啦不呀？七一年个，这冬天闹一年个，冬天呢？看这冬天冬天的哈啦不呀？啊，这冬天冬天的，哎六啦。哎罗，哎看那篱笆的嘛，谁说八的出来过？孤独谁八的？阿孤独谁八的？阿别个啦谁八的？对啦。阿家木多哇，阿一年每年是不？阿拉古阿古皮啊，一年每年多巴罗。古阿古皮啊。阿都等下么菜的罗么拉开的菜呢？等下菜起来的话，谁说古都谁，阿古都谁，别个他谁？阿里尾巴个那巴的罗嘞，表个皮皮，你们那个嘛碰面的个，啥大罗看那阿古皮罗，比谁都久嘞，没好巴乌，比谁嘛篱笆罗久来耶，那么看那篱笆罗久来，比谁巴嘛久的呀，那么看那谁的罗啦？谁的巴乌？那阿都久罗没好罗啦皮啊，阿都得多包。比西北古哈拉达看那篱笆个，这个比西的也慢耶。那个篱笆中就比说了，那么比西我们的呀，好些看那么些老的了呗。咱们都话比西的要比的了模糊，比西比西我们快步的，那么看那篱笆比的来了就了呗。啊，比西来模糊，比西我们模糊，哪里啦？啊，那我们啊，你看那篱笆这个，我的那看到，一年呀，我的那看到这把有了。他说那个一年呀，等年看到，等下再看到，五年再看到，都嘛就了呗。啊，那么。
တဘာနဲ့သုံးဘာနဲ့မှာတဘာကပစ္စည်းသုံးဘာကပစ္စည်းဥပ္ပံတွေ့လားဗျာအဲ့တော့ဥသောမြန်မာနိုင်ငံမှာလုံးပြီးတော့ဖြည့်ချတာနဲ့အညံ့မြညာဟူသောတံပရံပတ်ဖြင့်နဲ့မဟုတ်ဘူးအညံ့ဟူသောကတ္တပတ်ဖြင့်အညံ့တဟူသောတံပရံပတ်ဖြင့်နားလည်လားဗျာအခွင့်အရေးခွဲရတယ်အညံ့အညံ့တကြောင်နာဖို့အဲ့လိုလေသူတို့ငယ်တော်ကတော့မဆုံးဖြတ်တတ်တော့မပြောရဘူးဗျာဒါသိလာမှမှန်တယ်ရေးရင်းပြောပြတာဆုံးဖြတ်တော့ဟောဒါကြီးဘလူကြီးတော့ဟိုကငါ၄ပါးလည်းပြောစေကောက်တော့လည်းပဲ၄ပါးလည်းတစ်ခါမှလည်းမကောက်ပါဘူးတဘာတဘာသောနာမည်ခန္ဓာသုံးဘာသုံးဘာသောနာမည်ခန္ဓာပါဟိုမှာ၄ပါးကြီးဘယ်နှယောက်နေပါလိမ့်နေဟိုဝယ်စီးတွေလဲလို့ပြောမယ်လို့လည်းမရှိဘူးအစရတော်ခန္ဓာအရူပိနောပြည်တယ်လိုက်တာရှင်နဲ့တရားသူပြည်တယ်လိုက်တာစိတ်စိတ်တိတ်နာမည်ခန္ဓာ၄ပါးအင်ညောရှိတပါအင်ညက်တာနောက်သုံးပါတို့လားအင်ညောရှိသုံးပါအင်ညက်တာနောက်တစ်ပါးအဲ့လိုမျိုးလေးအဲ့တော့စိတ်ပါတဲ့စိတ်ပိုင်ကုသိုလ်အကုသိုလ်အဗျာဒရစိတ်အကုန်ပါရွက်လာဗျာအဲဒါကြောင့်သူ့မှာကုသိုလ်အကုသိုလ်အဗျာဒရအကုန်ဟောလိုက်မယ်အဲ့တော့ရှင်ဆိုတဲ့နေရာမှာလည်းပဲသူကအချင်းချင်းရှင်တာဘာလဲတော့အချင်းချင်းရှင်တာအဲ့လိုလေးတော့သိမှာဒါကြောင့်အညာမညာရရင်ဒီတံပြိုရရတာတွေ့လားဗျာအချင်းချင်းရှင်တာအဲ့အချင်းချင်းဆိုစကားလေးတော့အားကြီးကြီးတယ်တင်ချောက်ပေါ်လွင်စေတယ်ကုကုချင်းအကုချင်းရပါချင်းရှင်တာတွေ့လားဗျာအဲ့တော့ဆိုလိုတာကဦးဇင်းတို့တတ်ရှင်တဲ့စိတ်ဖြစ်တဲ့အချိန်မှာတတ်ရှင်တဲ့စိတ်ဖြစ်တဲ့အချိန်မှာအဲ့သူမျိုးကိုအဆုံးနာလို့ပေါ့ဒီဒေါသစိတ်တိတ်မှာဣဒ္ဓါရီမစ္စရိယရီအဲ့လိုမကောင်းလိုက်လာရှင်တာတွေ့လားဗျာမကောင်းလိုက်လာရှင်အဲ့ဒီမှာကောင်းတဲ့ဒရာရီတတိရီရှင်လို့မရဘူးတွေ့လားအဲ့အကုချင်းပဲရှင်နေတွေ့လားဗျာအကုတို့စိတ်မှာအကုတို့စိတ်တိတ်ပဲဖြစ်လို့ရတယ်ရှင်လို့ရတယ်အဲ့လိုပြောတာနော်အဲ့စကားလေးကဘာသိသွားလုံးဆိုတော့တင်ရှားသုံးချက်ကိုပေါ်လွင်စေတယ်တန်ပြုတ်တွေတီနိတန်ပြုတ်တွေတီနိဟာတန်ပြုတ်တွေတီနိတင်ရှားသုံးချက်အချင်းချင်းရှင်တာမဟုတ်လားဗျာတန်ပြုတ်တွေတီနိဒါဆိုမျိုးဗျာတန်ပြုတ်တပစ္စယောတိတန်ပြုတ်တပစ္စယောတိသတ္တရောခန္ဓာအရူပိနောသတ္တရောခန္ဓာအရူပိနောအဲ့တော့ပစ္စည်းလားပစ္စယုပ္ပံလားပစ္စည်းပစ္စည်းလည်းမဟုတ်ဘူးပစ္စယုပ္ပံလည်းမဟုတ်ဘူးပြည်တယ်လိုက်တာတွေ့လားဗျာအင်ညမင်ညာအင်ညမင်ညာအင်ညမင်ညာမှာပစ္စည်းကဘယ်သူရောအင်ညောပို့ပြလဲအင်ညောပထမလေးဗျာအင်ညောပစ္စည်းဥပ္ပံကဘယ်သူရောအင်ညာသာအင်ညောအင်ညာသာတွေ့လားဗျာအဲ့မှာမှာပစ္စည်းပစ္စည်းဥပ္ပံဟုတ်ဆရာတော်ကနာအရူပိနောဒီပစ္စည်းလားပစ္စည်းဥပ္ပံလားပစ္စည်းလည်းမဟုတ်ပြည်တယ်လိုက်တာပစ္စည်းလည်းမဟုတ်ပစ္စည်းဥပ္ပံလည်းမဟုတ်ပြည်တယ်ထားတွေ့လားဗျာအဲ့ထဲကမှအင်ညတဘာကိုယူလိုက်မယ်အဲ့ထဲကအင်ညကတဘာလောက်ယူကြည့်မယ်ကွာမတူဘူးလားအင်ညပါလားတွေ့လားဟာအင်ညတဘာယူရင်တဘာကပစ္စည်းအင်ညာကျန်တဲ့သုံးပါးကပစ္စည်းဥပ္ပံအမှန်မှာပစ္စည်းပစ္စည်းဥပ္ပံတွေ့လားဗျာဦးဇင်းတို့မြန်မာနိုင်ငံမှာအင်ညာမြင်အောင်ပစ္စည်းဥပ္ပံလုံးသိနေတယ်ဗျာမဟုတ်ဘူးအဲ့ဒါဂျတိတိလွဲနေပဲနှစ်ပေါင်းအများကြီးလွဲနေတာအမှန်သိချင်လို့သိမှာဆိုမှာအလွဲသိမှာဘယ်ရင်တော့မှန်တော့မှာတော့တန်ပြုတ်တာပစ္စည်းနာပစ္စယောတန်ပြုတ်တာပစ္စည်းနာပစ္စယောဆူဆူကြည့်ပါဦးတန်ပြုတ်တာပစ္စယောဒီပစ္စယောဒီသတ္တရောခန္ဓာရူပိနောအင်ညာမြင်ညာတန်ပြုတ်တာပစ္စည်းနာပစ္စယောဒါတို့ပညာဘာတော့တောင်းမယ်ဗျာပညာဘာတော့စာမျက်နှာ158ရှင်နေဆိုတော့ဘယ်လိုရှင်တော်လုံးပြန်ပြောမယ်အချင်းချင်းရှင်တာဗါတဲ့တော့အချင်းချင်းရှင်တာအချင်းချင်းရှင်တာလားကုကုချင်းလားကုကုကုချင်းအချင်းချင်းလားအကုအကုချင်းလားအကုအကုချင်းအချင်းချင်းလားဗျာဗျာချင်းလားဗျာဗျာချင်းရုံပါဦးနော်ဟုတ်ဗျာဗျာဆိုရင်ရုံမပါဘူးအဲ့ကြတော့သူကအဲတန်ပြုတ်တော့ပြစီမှာတို့ပါဠိတွေဆိုတော့မယ်ဆိုရင်ဟာဗနေ့ချက်ဆိုမှာ၃ချက်ဆိုရမှာတွေ့လားဗျာဟုတ်ဆိုတော့မယ်ဗျာအဲ့ကျမှဒီပါဠိတွေဆိုရမှာသိမှလေးဗျာကုသလောဓမ္မောကုသလတဓမ္မတာတံပြုဒ္ဓပစ္စယေနပစ္စယောကုသလောဓမ္မောကုသလတဓမ္မတာတံပြုဒ္ဓပစ္စယေနပစ္စယောဒီ3နဲ့3နဲ့ခွဲတော့မယ်နော်4ပေါက်တွေ့လားဗျာကုသလောအီကိုခန္ဓောကုသလောအီကိုခန္ဓောဒိဏ္ဏံခန္ဓာနံတံပြုဒ္ဓပစ္စယေနပစ္စယောဒိဏ္ဏံခန္ဓာနံတံပြုဒ္ဓပစ္စယေနပစ္စယောတယောခန္ဓာဤကတခန္ဓာတာအံပြုဒ္ဓပစ္စယေနပစ္စယောဒိခန္ဓာဒွိဏံခန္ဓာနံဒိခန္ဓာဒွိဏံခန္ဓာနံအံပြုဒ္ဓပစ္စယေနပစ္စယောအဲ့တော့အံပြုဒ္ဓပစ္စယောမသိတဲ့အခါကျဥစဉ်တော့ဟာငါဘသူနဲ့ပေါင်းနေတာမိဘနဲ့ပေါင်းတာဆရာသမားနဲ့ပေါင်းတာဘာနဲ့ပေါင်းတာလဲသူနဲ့ရှင်တွဲနေရတယ်အများကြီးဖြစ်လာတွေ့လားဗျာမှမဟုတ်ဘူးတဲ့ဗျာမင်းရဲ့စိတ်ထဲမှာစေတသိက်နဲ့ပဲရှင်တွဲနေတာတဲ့ဆရာလာရှင်တွဲလို့မရဘူးတဲ့တွေ့လားဗျာအဲ့တော့ဥစဉ်တို့သူများနဲ့ပေါင်းလို့ရတယ်ပေါင်းလို့မရအဲ့လိုတော့ထင်နေတာဗျအဲ့လိုမဟုတ်ဘူးတဲ့နန်းနန်းချင်းပဲရှင်တာလေတွေ့လားဗျအ
Kè agu dala kwa oso me, ali te lai ume, agu dala o dhan mo. Agu dala o dhan mo, agu dala da dhan ma da, dhan ma da dhan na bise ya. Agu dala o yin e gan na no, dhe na na gan na na, dhan ma da bise na bise ya. Dhe ya gan na, dhe ya da dhan na da, dhan ma da dhan na bise ya. Dhe ya gan na, dhe na gan na na, dhan ma da bise ya. Biagra dome bia, bia bia chin sin. Biagra sin noga li chong jo ma brida ni kini lu paare edwe, sinya sasu me ha di bhe khana ma lo. Bodhi khana. Bodhi khana. Kha ka lana biyo yin, oga brida ni akha zro, aku sinya sasu me vipaka biagra wa bha kha ro. Bodhi akha. Tula bia. Tau tam yudha bi si bia bia bodhi kha pali ye ba zo yin, brida ni kini ya chaku ye. Tula bia. Ara pali li ho, piak mire me gong bo. Piak mire me gong me ya si yi piya me. Uma tamyura bisi biagro biagra da tensha gupin pali ku yeba so si yi ya me lo la bia alo ayan shi de niya myo le ma phyet me la me phyet me de ka ma be baithi ya khong sin blu dat me be baithi ya blu khong sin dat me lo ti ma khong sin ni dat dat ma tani ya yauk ni si yo pyo pya da ho yauk ni wo a be yauk ka be thi ya be maha bhu ku pyo la lo ma ti ya ma phyet dat phu lo la bia ya le ya ne lo da yi ri ya phyet lin phyet dau phyet ni na bia naw phyet ni le lo de ya pu ri kha phyet lo ma bia abhyagato dhammo abhyagata da dhamma da tamyura bisi yena bisi yo abhyagato dhammo Vibhaga bhyagado kiriya bhyagado ego khando Vibhaga bhyagado kiriya bhyagado ego khando Puri khalu pyo lai chane sithiya bharu miya ron suru ha vibhane kiriya Dula bhyaya Na khudu miya ya Pati dhani suru acho uwe muru tuja ro kiriya bhyagado ma paro u Dula bhyaya Bapao la Puri pshaya dhani kiriya bhyagado ma paro ta kushi de Vibhaga bisi taniya bhyo bibi Dula Name goa bha bisi ro เนี่ยตุจารอบันปุริขาสุเมวิภากะภยากรกริยาภยากรต้องไม่รู้เนาะปุริผิดตั้งวิภะภยากริยานั้นไม่ได้บาปุริผิดบาเลยเนี่ยกริยาภยากรไม่บาราวิภากะปิสิบาไม่รู้ตรงซอนามะโกวิภากะบาเลยตอดล่ะเปียเอ้าหนูจะเห็นแล้วเชิญอะไรเลยเปียว่าตอดเตตอดตุอ๋อเนี่ยอะบาก็สีลาละต้องมีนี่มาไปหุโดมันลงเปียตอดเตบาเลยตอดล่ะเปียวิภากะวิภากะสุมารกริยาอะมาบาเลยไม่รู้ล่ะโหบุริสุโลเชิญวิภากะภยากรกริยาภยากรปุงนี้ซ้อมมาไม่รู้ล่ะดิโลต้องไม่รู้นะล่ะ
간도 디나난 칸다난 탐비우다 비시나 비세요 아 드리타바 타샤도 비시디마 우즈노 소게롱아 아이다이모 호구 아이 위바가 비아그로 기리야 비아그로 이고 칸도 디나난 칸다난 세이다 타무타나 닌사 루반난노 아이마 욕비아바레 뚜라비야 아 도만 바로우 바로 신나 소라 난난신면 신노 뚜라비야 아 뚜딘용용네노 어 메이로신 아진 토쇼자 놓뜨 비로 피다데 아보리 다 욕비야마바우 노 난난신신신나모로 어 어루 드리타바레 비야 타샤니네 뚜딘용네 메뚜 디아네마 도도 딘난난 칸다난 세이다 타무타나 닌사 루반난노 뚜도마 뚜라비야 대요 칸다 이가다 칸다다 탄비우다 비시나 비세요 위칸다 드위난 칸다난 탄비우다 비시나 비세요 မနေ့ရက် တော့ ဟော တစ်ခု ပဲ ကြည့်လဲ စာမျက်နှာ 19 ငောက် တစ်ချက် ပြန် ကြည့်လဲ ပထမ ဘာလို့ ကြာတော့ ခါ ကြာတော့ ဒုံထွေး ပြီးတော့ မရတော့တာ တော့ ဆိုတော့ အဲ့လို မှတ်ချက် လေးတွေကို မလုပ်လို့ ပဲ မှတ်ချက် မလုပ် ပထမ ခက်တယ် မှတ်ချက် तू तू တယောင်ယောင် ကြီး ဖြစ်နေ တယ် ဝိဘာဂ ပစ္စည်း ပြန် ကြည့်လိုက် ပိုက် 4 နှစ်ချက် မတွေ့ လား ဟုတ် ဝိဘာဂ ပြာကတော့ ဟော ကရိယံ ဘာလုံး တော့ ဟုတ် ဤကော ခန္တော် တိဏ္ဏံ ခန္ဓာနံ ဆို ပြီးတော့ ဟော ဟော နောက်က စိတ် သမုဒ္ဓါနံ နေ သရူပါနံ တွေ့ လား ဗျာ ဟုတ် တခြား ကောင် တော့ မအိုက် ကောင် ပါလား တံပြူရကြတော့နန်းနန်းချင်းမလို့ရုပ်ကိုလုံးလုံးမထည့်တော့တာတွေ့လားဗျာအဲ့လိုလေးသဘောပေါ့တယ်ဒါပေမဲ့ပြန်လိုက်တူတင်းရောအမင်းအဲ့ဒါဟိုကပူတာလေလိုတာလေဖြစ်တတ်လို့ပြောတာဗျာဒါတတိထားမယ့်နေရာတယ်ပဋိသန္ဓေခဏေဝိပါကပြာကတော်ဤကိုခံတော်တိဏ္ဏံခန္ဓာနံတံပြူတာပစ္စည်းနာပစ္စယောတံပြူတာဆိုတာရှင်တွဲနေတာကိုယ်နဲ့တွဲနေရတာကိုယ်ဤစားလာကိုယ်အဖေလာကိုယ်ဆရာသမားလား ကိုပေါင်းဝင်ကြလားမဟုတ်ပါဘူးတဲ့နန်းနန်းချင်းရှင်တာလည်းတွေ့လားဟုတ်ကြည့်ရတော့စိတ်ကလည်းခန္ဓာကိုယ်ထဲမှာစိတ္တစိတ်ကလည်းခန္ဓာကိုယ်ထဲမှာဟောတူတူနေတဲ့ကောင်ချင်းသွားတွေ့လဲတွေ့လားဗျာအဲ့တော့သူကအပြင်စိတ်မရောက်တော့စိတ်မလွှဲတော့အဲ့လို
Usen usen mune ne sura di nai dura anamana to shi wara. Ke anamana shubi ke shi miya dana ibi bi jaro biya biya nuna bari la biya. Tuwa miya lungu ne biya o miya sai ha kan za sai. Miya sai da ha kan za mu. O duma ti da sai li ma kan za mu bari ti da sai li ma ta mu bari. Sai ne ti nya sai ne wuna shen duwa ni da ku biya miya nuna la biya. Miya lungu ya pun ni da. Aku miya lungu ma pun ni miya lungu ma ita ra biya. Ha a wi ura ho jadi ya wala duwa la biya. Miya lungu ita ra ma jadi ya wala di biya nya si da duwa le miya lungu na ra ma sai di ma biya si. Alu na shi ne duwa aru ri. กูเนี่ยเซ็นด้วยนี่แหละอุษาดีอ่ะโหบาลีร้องสู่อภิหาริเทนนี่แหละหมกกูเนี่ยสึกๆชินชินน่ะสึกๆตะไตชินบ่ฮล่ะเปียอะหลุไม่ပြောอะไรตัวตะโยคันธาปัญญาอะไรไม่ပြောน่ะตะโยคันธาเอกตะคันธาตะตันปิฏฐะปิสสยนะปิสสโยเตยคันธาเอกตะคันธาตะตันปิฏฐะปิสสยนะปิสสโย အဲ့မြတ်စွာဘုရားကတော့မှတ်သားလို့လွယ်အောင်လို့တံပြုတ်တာပြည့်စေဝေပြုတ်တာပြည့်စေရောတွဲခေါ်တာလားတွေ့လားမှန်ပါတံပြုတ်တာပြည့်စေဝေပြုတ်တာပြည့်စေရောအဲ့တော့ဝေပြုတ်တော့သွားပေါ့ဝေပြုတ်တာဆိုစာမျက်နှာရှင်းမှပြန်ကြည့်လိုက်ဒါအလတ်၄ပြည့်စီဆိုနေတာဗျအလတ်၄ပြည့်စီမျိုးဖြစ်လာပြီအင်းပါတန်ဝိတ်ဉာဏ်မြတ်ပြီးသွားပြီဝိပါကပြီးသွားပြီတံပြုတ်တာပြီးပြီဒါဝေပြုတ်တာလာမယ်ဝ
yo wei be yo tada wa ri ya yau the ma na a mya lan shi de a lo pyo lon lo bya mho bu wei be ma shin dwe bu myin tada ra dwei thi ne pyo ni da di lat the ma ba na ma ma shi bu wa ma la pou lai ma jin ne so sait ni la shin na a so na ma shi bu dwe la bya da a khu shi yin a khu shi da bo bya de myin a byan chi lai o jin pi lo pyo do byan ne dwe la bya na ne yo wei be yo ba lo ma shin dwe bu a lo tya ti tha ma a lo na le lo shin u thon no hari hu ma tan pyo ko wi pyo ka sa si lo sat tha ne ya sa pi lo su lo ta ma ne ya di lo lo le di de ya di lo phong yi de bro tin pi lo so lo sat tha ne ya kwa de tan pyo ko wi pyo ko tan pyo wi pyo de ya tu a sa ra de dan mo tu a chi kan o jwon chin ma naw ka ne ya de su lo ya ra de a so lo sat tha ne ma lo hu lo do sat tha ne a mya yi ne lo wa de sha ne ya de hu do ho bo a mya song do wa ma lo do de sha ta ta ma ne ya ba tet lo chi me lo ya ra ba be lo hu ma tan pyo so lo shin တမ်းပြိုးဆိုလို့ရှင်စိတ်စိတ်လက်တက်လို့သိမယ်ဝေးပြိုးဆိုနာနဲ့ယူလို့သိမယ်ဆိုဖြေလို့ရတာပဲလို့တွေ့တာပဲဟုတ်သူကလို့ကြော်လို့တာပဲမလို့ဘူးဂျုံတက်ဘူးလို့လေဒါတားကျွမ်းကျင်နေဆရာတော်တွေပြအမြဲတမ်းချဘူးလို့ပုံကအချိန်ကဟောဆိုအဲ့ဒါချနေမပြီးနိုင်တော့ဆက်တာနေရကြီးကိုမလို့ဘူးလို့ရကြော်လို့ပြမယ်14နေရဆောက်လို့ပြမလားလို့အဲ့ဒါချရင်တရားကြည့်ကြီးဟိုကြော်ဒီရောလောက်တယ်ကြံယူဆုတ်တယ်လို့ပဲပြရလို့ကြံယူကဘယ်နာဆုတ်ဆုတ်ချိုးတာအပြားဆုံးမှာအရင်ရရှုံမှာလို့ဟိုမတတ်မထားပါဘူးအဲ့ဒါပဲဘယ်နာလို့လို့ရရလားဗျာအဲ့လိုလဲသဘောပေါက်ကြအောင်အခုလုပ်ပြတဲ့ပုံစံကလုပ်ပြတဲ့ပုံစံပြောင်းပြပြမယ်အစင်တန်းလုပ်လို့ရှိရင်ဦးဇင်းတို့အစင်တန်းဝေပင်းနေကြတဲ့ကခက်မှာစိုးလို့ပါဠိဝေပင်းထုတ်ထားခြင်းတူလာတဲ့အရင်လိုက်ဆိုနေလားလားဗျာဘသူတွေတုံးလို့မေးမယ်ဆိုလို့ရှိရင်တော့တဟဆာဒ55ပစ္စည်းစိုးနေတာဘာဆိုနေရတော့တဟဆာဒ55ပစ္စည်း55ပစ္စည်းမှာတရားနေတဲ့ဟေတိကံအင်စာမဲ့ပြီးပြီအခုကတရားအလေလက်ဖြစ်တဲ့အင်ပါတန်ဝိတ်ကိုစိုးနေလားလားဗျာဒါဝိတ်ပြတော့ရောက်လာပြီအဲတင်ချာထည့်ကြည့်တော့မယ်ဗျာဝိတ်ပြတော့မှတင်ချာဘယ်လောက်ထက်တုံးဆိုကြည့်အောင်ရူဘီနောဓမ္မာတဲ့အဲ့ဒါဆိုဗျာတွေ့လားဗျာဟုတ်တန်ရထထမလို့အခုဗျာခွဲလိုက်ရတာနော်ဟုတ်ရုံလားဗျာလားဗျာဗျာဆိုတာကမြင်ကောင်းတယ်လို့လည်းမပြောနဲ့ဆိုးတယ်လို့လည်းမပြောနဲ့လို့အတိုင်းပြောတာဗျာဥစ္စနာလို့မဟုတ်ဘူးလီဟေးလို့ပြောလိုက်ဟာတော်တော်ဆိုးတာကွာမဟုတ်အဲ့ဒါမဆိုးအဲ့ဒါအသံဗျာကတဆိုးတဲ့အကုသူလည်းမပါဘူးတွေ့လားဗျာအဲ့လိုဆဲလိုက်တဲ့ဒေါသစိတ်တွေကမှအကုသူလည်းပါတာတွေ့လားဥစ္စနာလို့မဟုတ်ဒီဟာမကောင်းဘူးအဲ့လိုမဟုတ်ဖရာမဟုတ်အဲ့ဒါမဟုတ်ကောင်းလို့လည်းခေါ်လို့မရဘူးမကောင်းလို့လည်းခေါ်လို့မရဘူးအပြာကရတရားတွေ့လားဗျာအဲ့တော့ဆဲလိုက်တဲ့စိတ်ကလေးကတော့မကောင်းဘူးတွေ့လားဗျာအဲ့လိုပြောတာဗျာသူ့လိုလည်းနားလဲရတယ်ဦးဇင်းတို့ထွက်လာတဲ့အတန်းကြီးကမကောင်းဘူးလို့ဖြစ်တာဗျာဘယ်ကကောင်းတာလည်းမဟုတ်မကောင်းတာလည်းမဟုတ်ပါဘူးလဲဆိုကုသလာကုသလာဘာဝေနကတိတာအင်ညာဘာဝေနကတိတာကုသိုလ်အကုသိုလ်အဖြစ်ဖြစ်ကမဟောကြအပ်ကိုဒီအတန်းတွေကိုကောင်းတယ်မကောင်းတယ်ဟူယူကမပြောကြအပ်ကုန်တယ်တွေ့လားဗျာအင်ညာဘာဝေနကတိကံတပါးသောအဖြစ်ဖြစ်တာဆိုအပ်ကုန်တော့ဝါအပြာကရဟုဆိုဆိုအပ်ကုန်တော့တွေ့လားဗျာပါတော့အမှားတွေအဲဦးဇင်းတို့မဟုတ်ဘူးအဲ့ဒါအတော့ကြားလိုက်ရင်တော်တော်အဲ့ဒါတော်တော်ရုပ်တာတဲ့မှာလက်ထားကိုကောင်ကတော့ရုပ်လို့ဆဲတယ်ဒါကိုယ်လည်းဒေါသပြန်ဖြစ်တယ်လားရုပ်တာပဲလားရုပ်တာပဲမင်းတော်တော်ရုပ်တယ်ကွာကဲငါလည်းတော်တော်ရုပ်တယ်ကွာလို့ပြောရမှာနားလားဗျာပြောလို့လွဲနေတာအမှားကြီးဒေါသဖြစ်ရင်ရုပ်တာပဲကိုအဲရူဘီနောကဗျာနန်းနဲ့ရုပ်နော်ဒီမှာသူကရုပ်နဲ့နန်းနဲ့စတာရတယ်အဲရူဘီနောကနန်းနန်းဆိုရင်ခွဲမယ်ဗျာနန်းဆိုရင်စိတ်ပါဘူးလားစိတ်ပါရင်ကုသိုလ်စိတ်အကုသိုလ်စိတ်အပြာကရစိတ်တွေ့လားဗျာအဲရူဘီနန်လားကုအကုဗျာလားအကုဗျာအဲ့လိုချက်ချင်းသိတာတွေ့လားဗျာ
Tau siya bia ne lume bia. Bia ku, bia aku, bia bia. Lu lume no? Bia ku, bia aku, bia bia. Tui la? Tui cha sen nen tui me. Tui cha sen nen tui le ka ma brao nui rong si ro. Siya bia suin, nau ka bia siin, tu le ya sa, bia bia sa le tui la bia. Bia bia, bia ku, bia aku, pa le ro. Bia bia, bia ku, bia aku. Di le me, nau tu le ni ne jiro, aru ba ga ku, aku bia. Tui la? ကိုအကူပြရှေ့ရရူပိနောဘုရားအဲ့လိုဒီတိုင်းအစနဲ့တွဲမယ်ဆိုတော့ဘုရားကုဘုရားဘုရားကုဘုရားဘုရားဖြစ်နေတွေ့လားဘုရားဒါမြတ်စွာဘုရားကဟောတဲ့အခါမှာသူမဲ့လွယ်ကူအောင်လဲဟောတယ်မှတ်သားလို့လွယ်အောင်ပေါ့ခက်တယ်ခက်တယ်ဖြစ်မစိုးလို့တူရာချင်းစောက်တွဲမယ်ဘုရားဘုရားတွေ့လားအဲ့လိုတူရာတွဲပြီးတော့နောက်ကျန်တဲ့အစနဲ့တွဲဘုရားကုဘုရားအကုအဲ့ရူပိနောဓမ္မနဲ့အရူပိနောဓမ္မနာမှာဘယ်သင်္
pia la. Aku pia. Aku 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 pia. Lula. Nampak rubina baru. Pia. Pia. Ma, dua rumah pia. Ku pia, aku pia, pia pia. Baru lo. Ku pia, aku pia, pia pia. Ya bila. Pia pia si ma babi itu lo. Aiy, pia dulu. Aiy, pia pia cekun nolai macam la pia. Si ma babi ni. Si ma babi lo pia pia cekun nolai. Nauga, nauga bahaya ros lo. Ku pia ni, aku pia. Bahaya lo. ยาบล่ะเอ้ากูเปียกูเปียกูอันนั้นใช่ป่ะว่าต้องเจ็บปอนด์บราวด์เราห้าเจ็บแต่วิบิโอเด็ดเป็นซาอะไรเราวิบิโอเด็ดเป็นซาเนาะเป็นซาสุรากะไม่ไอ้นั่นเนี่ยอยู่ข้างหน้าพี่ผมห้ามอยู่สิเด้อไอ้ลูกเบี้ยวละไม่ข้างหน้าห้ามแบบเด้อกูตัวจังเลยไม่เบียกระดาษอยู่เพียเด้อเอามาเป็นลูกเจเนสลูกเจนฮะเดี๋ยวพี่จะตัวลูกมาเว้ยเออเดี๋ยวมาดูเรื่องตัวอยู่เรื่องตัวดูเรื่องอยู่เรื่องเพี้ยละดูละเบียเออกูเบียอยู่ตะขาเออกูตัวจังอยู่ขนาดพี่ผมตะขาลูกเบียละดูละเออกูตัวจังอยู่ขนาดพี่ผมจะห้องของเราอีกพอดาพอดาตัวเจ้าเราเลยมีมีพอดาละตัวตอนนี้ต้องมาสู้ชีมาสู้มาพอดาพอดาละเอออากูตัวจังเบียดูละเบียเออลูกขนาดพี่ผมตะขาละดูละเบียพูดถึงชายชกเจนนะโมกูอุ้งนุขนาดพี่ผมอยู่ละไม่วิบิวสู้สกัดเบียอะไรเบียสู้เจนเนี่ยไม่ขนาดพี่ผมงามอยู่สิเลยละดูละเบียอะไรไม่รู
ဘာလို့တခဏကိုမသိဘူးဘာလို့တခဏမသိတော့ဒါဘာလို့လက်ဆိုတော့ကဲလက်လို့သိလိုက်တဲ့ခါကျတော့ပူတဲ့ခန္ဓာယုတ်ခန္ဓာလိုလည်းမသိတော့ဘူးအဲ့မှာအဲ့ပူမသိတာစိတ်ခန္ဓာလိုလည်းမသိတော့တွေ့လာဗျာဖေခန္ဓာ၅ပါးဖြစ်ပုံကိုနှီးမျိုးစုံနဲ့သိရတတ်တော်ရီကတခဏလေးတော့မသိဘူးအဲ့တော့ကွာတော့ဗျာဟောအဝိဇ္ဇာလုံးဝကင်းသောဆိုနေအဝိဇ္ဇာတွေအကုန်ပြည့်နေတယ်ဆိုတော့လာတိုးတာလို့ဖြ
아구도 그래 나 아구도 고 미에 배야 편이야 저거라 나 호래 아구도 나 지금 뭐지 민심 말해 줄라 배야 내 배야 호래 대야리야 배야지 말라 고시 말라 고시야 대야리 호라 두명 호 비디오를 잡이 호라면 마음이네 어 도다 편이 도다 편이 딱 대서 도다 장 딱 대 배야 루 난집 호라 대 배야 호라도 잡네 야 줄라 배야 아 도다 편 두다 봐라 아 알아니 뭐가 되구래 누바와 너서도 배우면 야 청자 봐라 줄라 아, 처음에 자두스를 후배만은 지금 뭐는 하는 시라 배배 줄라 배야. 아이고, 면담에 면담이 잠이야구라. 잠이야 봐라. 배야구라 알아배리 밤에 제 호라 먹고 우선 집이 호라이다. 배야리야 호니 안양다다라 배야. 집이 호라이 오면 병이 오해자라 메시우. 알로이. 아루비노 담아 루비나 담아는 돌아비노. 다소는 땡샤리 센넨 돌아오면 배야. 땡샤 센넨 돌아 가마. 배바타가 아신 사로. 그자 뭐로 호 차가 루비노 비아가 메사네 돌아 배야. 아까 구워 사면 되라 배야. 생미소 얼루 생야. 생 생단이 맞제 배야지 안 놓아. 배부라 사로 얼루 지래야. 구들라 부라 되라. 다음시에 구워 사면 어. 파리 안에네 루비노 담마가 시역 내래. 비아가 시역 내래. 땡차 생마 소인 구들라 부라 시마 모로. 아까 아루비노 담마 루비나 담마나 사 생면 되라 배야. 구들로 아마 소 뺨 줄라이면. 위배요디 빈사 나이. 위배요디 빈사 나이. 빈사 후도가. 빈사 후도가. 아까 도라든 요람 피니야 너. 위유리 민사마 빈사야 포비아바소 비로마 루라비야 빈사후도가 구드라브라사면 구들로 아비아가다다 아구들로 아비아가다다 하세이바로 구들로 나가네 아구도수라루네 구들라브라비로 아구들라브라 루라비야 아구들라브라비로 바로 아비아가다브라 아비아가다브라 치여우나 루라 치여우나 루라 구마 아비아가다소마 루라 아비아가도 아비아가다다
Di mana ini ada biar guru sambil ni no, tulah sah sura tu lah biar. Abi agak do, abi agak dah dah. Abi agak do, aku dah lah dah. Abi agak do, aku dah lah dah. Kudi di. Tengah wara, tunggu tengah wara miro me. Wibiu di pensa hudo tunggu tengah wara nai pensa ayah pobia ba. Pensa hudo ga. Hei no, aduh pinya wara doa romai biya. Oh pinya wara doa cahmu buat macam yang ngaji tu lu ngaji doa semua, aje doa semua tu lah biya. Di mana jauh nane yo yunen nane cahmu suya no, ha ada siapa dia tu lah yang ngaji si dia gua, aduh biar lah biya. Eh pinya wara doa, pinya wara sambil nanti yang ngaji gua. Kudelo demo biar kita dah madu lah biya. Kudelo demo. Biar kita dah demo dah. Vibhuda bisina bisayo, tahazadam bisazadam. Ay, ku biamar, biun biuci deh. Ku suran nan, biar kita saju. Ay, nan naju pide kama. Tahazada, tapi ini pide nan naju si deh, no? Bisazada, nama pide nan naju si deh, tu lah biar. Nama pide nan naju suran dulu biola. Kau tu semua. Sini jama jangan apa pun suka baju. Sini jangan bung ni jangan apa pun bungu suka baju. Hari ni mah sedih pun ni deh. Tapi wujud jalan mah gua jauh ni deh. Kau kau lah tu bah bung cang lah lu ni deh. Ayat mah tuju tu dia lu ni. Jangan kau kau berkorup kau tuju lu. Dia lu jangan ni deh. Bila bila jila ya kau jalan mah tu dia lu cakap lah. Kau kau ni lu lah biar. Ah, tu sini jangan jangan apa pun lu lah biar. Ayat nampi mah jangan apa pun. Arah dem mah jang, kudu jang. Tapi mah sebuah ini mah tu dia kau tu dia mah jang dia tu mah tu mah tuju lu lah biar. Ayat mah jalan lu dah kau lah cang jadi kau ambos sedih bah. Aduh lemah mahu dah nak kuat, aduh bayi juga tu lah biar. Cita kau ni bayi dia. Aduh lemah aku tu lah biar. Ada pisah sahaja, wui beyo tu lah. Pisah sahaja, nampi me arah dah me kudo jang. Sejak tu muda nana rumah nana ku jauji ya. Senang ni lah tu lah biar. Tumya jenis dia tuh ibu, aku tuh ilmu ya aku tu lah biar. Tumya cangsu lah nana tuh ibu tuh itu, tuah cangsu lah makau mah uli bah cut ni, dah le tuh ilmu ya aku tu lah biar. Nampun nene dah me uli bah biang wanau ibu, tuh ibu awam dia dah tuh ibu dia cangsu lah biar. Aduh mula ni. Aja malu. Nanjau jauh pilih dekon sebab ni apa? Tapi ini nanjau pilih jauh lagi. Nampi memang sejauh di jauh dia senang di dalam lagi dia jual dia. Tapi asal dah wibyo, biasa asal dah wibyo. Ku biar dengan sama wibyo bukan muiya ro. Bahaya bahaya wibyo ni ro. Asal dah biasa asal dah konsisten dengan orang yang jual dia. Baru di balik ini mila ro sebab arah apa? Jumi mila begonai. Ku dalam biar kita dah naik dek. Biasa sahaja wibyo dah balik uji bahasa, aku mili ada tu lah biar. Tahu sahaja jadi buat, tahu sahaja wibyo uji bahasa tu lah biar. Aje tahu sahaja ni sahaja lah, tu boleh. Eh, pilih apa biar? Nenek yo sura kah mah biar biar mah. Kudu nama kanda riba, apa lor? Kudu nama kanda riba, no? Nenek lah biar. Riba lor no? Ha, riba wibyo dah kah, lah riba sih pilih dah ni. Tu jaro, iko tinggal nenek baru bahu le. Malu hule, nana yo baso, nang kana liba hule diwe kuera mau hule, nang kana liba luang kudo lor dah mau bisibya malu lah biar, biar kira jodoh dah dulu lah, biar kira jodoh dah suruh ke, kuku nana kuera mau no, nama jodoh dah si do si dia tu si ya nama kana liba luang piatu dulu lah biar, ay liba luang suruh kama, iko luang mau suruh u, kudo lah kanda liba luang suruh dulu lah biar, liba luang suruh ni, ya bah suruh ni ya iko kanda, toma suruh ni ya tayo kanda. Nampak sura niya dua kanda, lima rong sura niya kanda, tu lah biar. Siapa tayo ro, iko ro, dua rong baru tu lah biar. Mba bayar apa ro? Lima ro. Anu ada dia le no. Saya ni mba dua rong baru ro, mba bayar li, mba baru ro li biar, tu lah biar. Kong lo. Mba kong lo, wajah sa lo awang sura ni, be kong lo bala. Mba bayar kong lo tu lah. Di mana kanda le, be kanda lo bala. Mba bayar. Kong lo, sama pun ni le no. Mba bayar kong lo. Eh, nampak kami ni, bawa kami tu dapat ni ari, boleh kan ni mar, dapat bisi ni apa bisi tak deh, ke beda nampu bala, mabaya dah kono, mabaya, tapi dapat bisi ni apa bisi tak ya dah gupoh biar ba, dah alam pi badi, mabaru pi ada lah biar, kan, ngalam macam aku, rupa tu dia lah, kisah ini lah, aku cik wang tua jual, mesti gupoh ada lah biar, dah alam pi badi, mabaya, dah alam no, ada lah biar.
ကောစီတော်ပင်စမြတိတဲ့တောပစီသက်တော်တရာမြောက်ကိုဖော်ပြပါတယ်ဘယ်တရာနုံသက်တယ်လို့ပါလားဘာလို့တရာအလုံးနောက်ဘာလဲတော့တရာလုံးနောက်ကစီတရာလေးအစအဆုံးသောဖြေပုံလို့ပြောလာပြရဘယ်နုံသက်သက်ဆိုတဲ့မေးခွန်းဖြေပုံလေးအဲ့ဒါဒီမှာလည်းခန္ဓာရဲ့ဒွေတို့တရောတို့ပါလားမပါလားနာမခန္ဓာ၄ပါးလုံးလားနာမခန္ဓာ၄ပါးလုံးရပါလားဗျအဲ့နာမခန္ဓာဘာလို့ဆိုတော့ကုသလခန္ဓာဘာလဲတော့ကုသလခန္ဓာကုသနုစိတ်ထဲမှာနောက်ပြီးသူခဲတဲ့ကုသိုလ်စိတ်တွေဖြစ်မှာဆိုလို့ချင်းဒီကိုကြီးကဘလောက်ဝင်ဟောတယ်ဖြစ်ဖြစ်သိလို့မရဘူးကြိုက်တဲ့ဟာတွေပြောအေးအေးဆေးဆေးနေမိလောင်တဲ့ကဝိသကသူ့မှာအေးအေးဆေးနေတယ်လို့ပေါ့ဗျာအာမိလောင်နေမိလောင်တော့လူတွေပြာခန့်တာဝိသကအေးအေးဆေးဆေးပဲဘာလို့ဆိုတော့ငါပစ္စည်းငါဥစ္စာတွေကမိလောင်လို့မရဘူးရန်သူမျိုးငါဒီဥစ္စာဆိုတာရံသူမျိုး၅ပါးနဲ့ပတ်သက်တယ်လို့ပြောတယ်ဆိုတာကုသိုလ်စိတ်မစင်ကြဲတဲ့ပုံစံတွေပတ်သက်တာစင်ကြဲတဲ့သူ့တွေမပတ်သက်ဘူးလွတ်လာပဲ။အေးစစ်စစ်ပဲ။အခုတော့ဟိုလူတယောက်ကပြောနေတာလူတယောက်ကအဲကျောင်းဆက်တယောက်ဖေကဖောင်းဖောင်းနဲ့ပြောနေတာ။ဟာဆဲကျောင်းကဘလူရှုနေတာဘလူမနေတာရေးတာဘနေရောက်ရောက်တာတနေ့ဘနေချင်းထိုင်တာ။ဟာကြာတော့ကကျောင်းမမိသားတန်ကျောင်းနဲ့ကောက်ကောင်းကောင်းဆိုတော့ထပြေးလာပစူးကြီးဝပြီးတော့ပစူးကြီးတော့သူ့ရဲ့ဒီစပင်းလုံးကြံခဲ့တာပဲချက်ချင်းပြေးတာ။ဟာဆဲဆဲဆဲဆိုတော့လောက်ခေါ်တော့မပြန်ပြေးလာတာ။ကစပင်းညာနေကြလို့လို့အာရေဟိုမှာဟိုမှာသူကမိနေလောင်လို့ပြတယ်ဆယ်ရုပ်မပြေးဘူးလားတဲ့မိသားစုရောကဘယ်ရောက်တော့လဲတင်းအန်းနားထောင်ကြည့်ဦးလို့လေးအောက်ကလို့ကျွန်တော်ကလေးအထက်ကလို့ကျွန်တော်လေးအောက်ကဆိုရင်တော့ဝေါ်ဝေါ်နဲ့ပြေးလာမှာတော့လို့ဟောတာလေးအထက်ကဆိုတော့အေးစင်းစင်းနေနေုံမဲလို့နားရလားဗျာနောက်ပြီးတော့အဝေးကြီးဗျာအဝေးရန်ကုန်မန္တလေးအဲ့တော့အဝေးကြီးကိုမှဒီမှာလာဖြစ်နေကြုံဗျာအဲအဲ့ကြောင့်ဥစ္စာပစ္စည်းဆိုတာရန်သူမျိုး၅ပါးနဲ့ပတ်သက်တယ်ဆိုတာတခြားလားမစင်ကြဲခဲ့တဲ့ကုသိုလ်ကြောင့်လားစင်ကြဲခဲ့တဲ့ဇောတိကမတူဘူးလားဗျာ။ဟိုဇာတော်သားလာတိုက်တာဥစဉ်တို့ကြားနေကြအောင်ပါဗော။ဓမ္မပရိသတ်တွေဖတ်ခုလဲဆိုလို့ချင်းလာတိုက်တာစစ်တပ်နဲ့ကိုလာတိုက်တာ။ဘလူတွေကထွက်ပြီးတော့တင်းမုန်းတဲ့ထုလို့မှာအကုန်လုံးထွက်ပြေးရတာမှာသူတို့တက်စစ်တက်စစ်လောက်ကတော့ဘလူအမွေတမွေနဲ့ရှေးရထားနေကိုခါပြတ်တယ်ဗျာ။တွေ့လားဗျာ။ဟုတ်။လာတိုက်လို့ရလား။ရန်သူမျိုး၅ပါးနဲ့ပတ်သက်လား။မင်းမင်းတော့အကုန်သိမ်းလို့ရမင်းသိမ်းလို့မရဘူးတွေ့လားဗျာ။ဘာဖြစ်လို့လဲဆိုကုသလုံးတော့စင်ကြဲလို့ဒါပြင်ဥစ္စာတန်းရန်သူမျိုး၅ပါးနဲ့ပတ်သက်တာမဟုတ်ဘူး။ကုသိုလ်လုံးစင်ကာလမှာမစင်ကြဲရင်ရံသူမျိုး၅ပါးနဲ့ပတ်သက်တာစင်ကြဲရင်ရံသူမျိုး၅ပါးနဲ့မပတ်သက်ဘူးဘုန်းကြီးတွေအဲ့လိုလည်းမဟုတ်ဘူးဒီဟောတော့နားထောင်ကြည့်ရပါဗျာဟာခင်ဗျားတို့ရံရီမီမီကိုမွေခံဆိုအဲငါးမျိုးရံသူပဲအကုန်နဲ့ပတ်သက်နေတာအဲ့လိုဗျာဒီလိုကြတာဗျာလုံးပြီးတော့ဘယ်လိုခံတာနဲ့ပတ်သက်တယ်မပြောဘူးဗျာအဲ့လိုလေအဲ့ကျတော့လူတွေကကုသိုလ်မလုပ်တတ်တာပေါ့အဲ့လိုလေဟာတို့ရံသူမျိုး၅ပါးနဲ့မပတ်သက်ရင်ဘယ်လိုလုပ်မလဲမလုပ်တတ်တော့တာပေါ့အဲ့လိုလေရံသူမျိုး၅ပါးနဲ့ပတ်သက်တယ်ဆိုတော့ချမ်းမဟုတ်ဘူးကဲဦးဇနဦးမှာတူမယ်လို့စိတ်ကထားလိုက်ပြီနောက်တော့ခါကျတော့ကွာတူနေတော့ပါဘူးကွာတွေ့လားဗျာမြစ်စီရံရံတူလာဘူးလားမှန်ပါဗျာအဲ့မှတကယ်ရတော့လဲအဲ့လိုပဲဦးဇနရာပြီးသားဥစ္စာတွေမရဘူးဖြစ်ကုန်တာအဲ့ဒါတွေတွေ့လားဗျာအဲ့လိုတွေဗျာဒါမှမဟုတ်ကုသိုလ်ဆိုတော့လုံးမဲ့ဥစ္စာလုံးပြရတယ်အကုသိုလ်ကိစ္စတော့မှာပဲလုံးမဲ့ဆိုရင်လုံးပြသေးတာဘူးဗျာကုသိုလ်ဆိုတာအဲ့လိုလုံးချင်တယ်ဆိုလုံးပြရတဲ့အတိုင်းနေကဲအဲ့ဆိုတော့မယ်အဲ့ကျတော့သဟဇာတဝိပယုပစ္ဆဇာတဝိပယုနော်အခုကုသိုလ်နံကြောင့်အခုရုပ်ဖြစ်ပုံကသာဇာတာဝိပယုတွေ့လားဗျာသာဇာတာတဟဗျိုင်းသူအခုပစ္စုပန်ခဏမှာရင်ဇာတာဖြစ်တဲ့ရုပ်တွေ့လားဗျာပစ္စဇာတာဆိုတော့နောင်ဖြစ်မဲ့ကုသိုလ်ကြောင့်နောင်ဘာတွေဘာတွေကုသိုလ်လောအောင်မလို့သူ့ရဲ့ပါရမီအပိုင်းရှိတဲ့ရုပ်ကြီးကဘလူမျိုးဖြစ်နေဖြစ်နေဗျဒနာဘလူပဲကြုံလာကြုံလာသူ့ရဲ့ပျက်စီးလို့မရဘူးတွေ့လားဗျာအဲ့တော့ပစ္စဇာတာဝိပယုတွေ့လားဗျာပစ္စာနောက်မှာဇာတာဖြစ်မဲ့ကုသလောဓမ္မကုသိုလ်စိတ်ကြောင့်ဒီရုပ်ကြီးကဟိုသူများတွေကသေပြီလို့ထင်တာတော့မသေးတာတွေ့လားဗျာဒါမျိုးလေးတွေပေါ့သဟဇာတာကုသလခန္ဓာကုသလဤကိုခဏမဟုတ်တော့ဘူးနော်နမခန္ဓာ၄ပါးလုံးမဟုတ်ဘူးကုသလတို့လားဗျာကုသလမဟုတ်တော့ဘူးကုသလခန္ဓာစိတ်ဓာတ်သမုဋ္ဌာနံရူပါနံစိတ်ဓာတ်သမုဋ္ဌာနံရူပါနံဝိပယုဒ္ဓပစ္စယေနပစ္စယောဟောနောက်ကရုပ်တွေ့လားဗျာဆိုကြည့်အောင်သဟဇာတာပစ္စဇာတာဝိပယုကိုဆိုမယ်ပစ္စဇာတာဝိပယုကြတော့ပစ္စဇာတာကုသလခန္ဓာပဲနော်စိတ်ဓာတ်သမုဋ္ဌာနာရူပနာလို့တော့မဆိုတော့ဘူးဘာလို့မဆိုတာတုံးတော့စိတ်ဓာတ်ရုပ်ကအခုကုသိုလ်စိတ်နဲ့ပြန်ဖြစ်နေတဲ့ရုပ်မျိုးလို့စိတ်ဓာတ်ရုပ်လို့ပြောတာတွေ့လားဗျာဒီဟာအခုကုသိုလ်စိတ်နဲ့ပြန်ဖြစ်နေတဲ့ရုပ်မျိုးကိုနောက်ဖြစ်မဲ့ကုသိုလ်ကြောင့်အခုရှေ့ကကြုံဖြစ်နေတဲ့ရုပ်တွေ့လားဗျာဒါပုရိဇာတတ္တဣမတ္တကာယတ္တကုသိုလ်စိတ်ကနောက်မှဖြစ်မှာအဲ့ကုသိုလ်လုံးနိုင်မှုတော့ဒီရုပ်ကြီးကအရင်ဖြစ်နေပြီးနေရမှာတွေ့လားဗျာဒါကြောင့်မလို့စိတ်ဓာတ်သမုဋ္ဌာနာနာမဟုတ်တော့ဘူးနော်ဥရိဇာတတ္တတွေ့လားဗျာနောက်ကုသိုလ်စိတ်ကြောင့်ဒီရုပ်ကြီးကရှေ့ကဖြစ်နေနေတာဝါမသေးသေးဘူးရှင်သန်နေနေတာတွေ့လားဗျာအဲ့တော့ကြောင့်ဘူရိဇာတတ္တလို့ပြောင်းသွားတာတော့အဲ့လိုဟိုကောင်ကကြတော့စိတ်နဲ့ကုသိုလ်စိတ်နဲ့စိတ်တစားယူကပြန်လို့ဖြစ်တာမလို့စိတ်တစားယူလို့ပြောတာဗျာ
สัจจะสะไอ้สัจจะตมุฏฐานะเปญดูဖြစ်တဲ့ยုတ်တွေ့လာဗျအဲအကြောင်းသာသာတာလို့ပြောတာတို့သူကြတော့ยုတ်တော့ยုတ်ပဲပုရိသတ္တသာဣမတ္တကာယတာအဲ့လိုပြောတော့ရေနော်ပစ္ဆာသာတာကုတလခန္ဓာပစ္ဆာသာတာကုတလခန္ဓာပုရိသတ္တသာဣမတ္တကာယတာပုရိသန္တနာဣမတ္တကာယနာဝိပယုဒပစ္စေနပစ္စယောဝိပယုဒပစ္စေနပစ္စယောအကုန်မမီးတဲ့ဆောင်းဝေးမေးကုန်းနဲ့ခွဲမိမယ်ဗျ တင်ချလာပစ္ဆာဇာတာဝိပယုဒပစ္ဆာဇာတာဝိပယုဒဝိပင်းပါဠိမြတ်ကိုသာရေးပါပစ္ဆာဇာတာသာနာကုသလကဏာပုရိသန္တနာဣမတ္တကာယနာဝိပယုဒပစ္စေနပစ္စယောမိဒါနေကွက်ဖြစ်လာတွေ့လားဗျအဲအဲ့ကြတော့အစာဆုံးတစ်ခေါက်ပြန်ဆုံးမယ်ဗျဒါကဥစ္စာတို့တော့ကျွန်တော်ဝိပယုကခက်တယ်ဖြစ်လာမယ်နော်ဝိပယုခက်တယ်မျက်စိလဲတယ်ဆိုတဲ့အထဲမှာပါတဲ့ဟာတစ်ခုဖြစ်တယ် နောက်တစ်ချက်ကရွေးမိတဲ့မိကုန်းနဲ့မအကောင်ပါဘူး။ကျွန်တော်ဥစ္စာကြောင့်ရိုးရိုးလုံးအောင်ကြည့်တော့မမေးချင်ဘူးလို့လေ။အဲ့လိုထူးတာတွေမေးချင်တာဗျာပုစ္ဆကတွေရတယ်ပုစ္ဆကတွေတိတော့ကိုယ်သိထားမှာ။ဒီမှာဘယ်ပစ္စည်းကမျိုးကွဲရမျိုးဖြစ်နေကြွလာဗျာ။ကုပြတင်ချာမှာမျိုးကွဲနဲ့မျိုးရှိတယ်။ကုစိတ်ကြောင့်ဖြစ်တဲ့ကုယုံနဲ့နောင်ဖြစ်မဲ့ကုသိုလ်ဆိုင်ကြောင့်ကုယုံကမသိပ
아구 비아리야 아 아리 테라이 오메 두레 소지지 고아고 아구 달로 담모 아구 달로 담모 냐나다 담마다 웨비오다 미세나 미세요 나자네 미자자네 나자나 아구 달라 간나 세라모나나 루바나 웨비오다 미세나 미세요 미자자네 아구 달라 간나 부레자나다 이마다 เออบาลีเอาไปดองมั้ยเปียเออว่าญาติก็ดองนะญาติก็ญาติก็ปฐมอุสามัญนา22ไอ้เนี่ยไม่รู้สิรู้ชินเลยกูปู่ปฐมญาติก็เนี่ยอัญญาญาติเจอปฐมญาติก็เลยจี้รู้ยาแล้วป่ะล่ะเนาะ ဒါကတော့ဟိုထဲမှာကျတော့တအားကြီးလုံးထွေးနေလို့ပစ္စည်းပစ္စုပန်နေမကွဲဘူးပြီးရလုံးထွေးပြီးကြီးရမှာပြန်ခွဲရေးပြီးတော့ဘောအဲကရိုင်းပတ်တွေပါလေလဲပဲဟိုပြန်လာလဲလဲမစင်းမစင်းနေမို့လို့ဟိုတို့ကတော့စာမျက်နှာအနေထားရလောက်တာပေါ့အဲမကွာကျတော့အဲကျတော့စာမျက်နှာကိုနေရာလေးပြင်ပေးတာပစ္စည်းတက်တက်ပစ္စုပန်တက်တက်ဖြစ်အောင်စာမျက်နှာ၂၄လားဟုတ်တချို့တချို့ကဇရာချင်းမတူဘယ်ကြည့်မလုံးဘုက္ကိုမျိုး
ကျန်းစာလေးမှာရေးထားတာနေမတူဘူးဒါပိုက်စိတ်တဲ့ရင်းကြီးခေါ်တယ်ဗျဘာလို့လဲဆိုတော့ကျားရတယ်ပိုက်စိတ်တဲ့ဒီမှာတက်လို့မရဘူးသူကအပေါ်ကကြိုးလေးတယ်အများသုံးလားလေးကောက်ထားတာဗျဒါပေမဲ့တချို့ဘုန်းကြီးကြတော့တအားကြောင်းကျင်တဲ့ဘုန်းကြီးကြတော့အသေးစိတ်တွေပါမေးတဲ့အခါမှာမြန်မာဆိုးလို့ဒါလုံထားတာလည်းလားဗျမှန်တကယ်အဲ့လိုကြည့်တော့မများဘူးပေါ့ဦးဇင်းတို့ကမတူဘူးလေလက်ဆောင်ဆိုလို့တ
방구로는 처음 보는 방구 먹고 꼬고 일하고 꼬고 먹어도 알아 다 꼬고 일하라 이 위만다 디바디 위만다 담요르가나 담마나 위만다 디바디 위만다 담요르가나 담마나 단다모다나니사 루바나 단다모다나니사 루바나 디바디 비세이나 비세요 위만다 알아라 비야 수산 생신내네 비냐 알아래 디바디 비냐 신네 디바디 피다 베 아자로 디바디 소로 가자로 아이템마 다 디바디 소 52 쿠레야 ဒွေးဆို၁၇ပါးနှုတ်လိုက်တဲ့အခါမှာ၃၄ပါးကျန်တယ်ဟုတ်လားဗျာဟုတ်ဒွေးဆို၁၇ပါးနှုတ်လိုက်တာ၃၄ပါးကျန်တယ်အဲ့၃၄ပါး၃၄ပါးကပညာရှင်နဲ့ပညာရှင်နဲ့အတူကြောင့်မလို့တာဒီပိဆို၃၄ခုနဲ့ရှိတော့ဆိုးမတူတော့ဘူးနော်ဟုတ်ကောင်းပါဗျာဆရာတော်တွေကစေတသိက်ကိုစေတသိက်ဓမ္မကောက်ကိုရှင်ရစိတ်တွေတွဲထည့်တဲ့ရှုပ်နေတာဘုရားဟောတဲ့အရှင်နဲ့ဝိမန္တာတိရပညာစေတသိက်ပစ္စည
ရိုးရိုးဘုရားဟောတဲ့မြတ်ကြိုက်တယ်ဗျာဒါဥစ္စံတော့စံဝင်မှာ၃၀နဲ့တင်ပြီးတာနော်ရိုးရိုးတော့မသုံးဘူးဘာလို့လဲဆိုတော့တာတိပတိဆို၃၄ခုကပြစ္ဆုပ္ပံမဲ့ဖတ်ကြည့်ပါလားတာတိပတိတိဆို၃၄ခုတဲ့ဘာပြီးသားကြီးမလားစုမာယုတ်ဗျာဘာလို့လောပြီးနဲ့ထပ်၃၆လုံးနေတာတော့အဲဒါကြောင့်ဥစ္စံတို့ဒီပဋ္ဌာန်းကြီးကများကြီးထင်လာတာတကယ်ကသူ့ရဲ့ပစ္စည်းစုပစ္စည်းတတ်တတ်ဆိုပြ
ပညာရှင်နဲ့သောဦးရောမယ်တာတိပတိဇောသုံးစံနဲ့လေးခုဒါသင်ယူတဲ့ပြန်ကြည့်ပါကြမှာနော်ဒါတို့ရှင်တို့မျိုးပြောတာအချင်းနောက်နေ့မှာဆိုလို့ရေးခြင်းတော့ပြောမှာပေါ့ဝိမာန်တာတိပတိဟူသောဂတ္တပဖြင့်ဝိမာန်တာတိပတိဟူသောဂတ္တပဖြင့်တာတိပတိဇောသုံးစံလေးခုနဲ့ရှိသောတာတိပတိဇော 34ခုနဲ့ရှိသောတာတိပတိဇောသုံးစက်လေးခုနဲ့ရှိသောဝိမာန်တာတိပတိပစ္စည်းတရားကိုပြတော်မူ၏ဝိမာန်တာတိပတိပစ္စည်းတရားကိုပြတော်မူ၏ဝိမာန်တာတံပြုတက္ကနံဓမ္မနံဝိမာန်တာတံပြုတက္ကနံဓမ္မနံတံသမုဒ္ဒနာနိစ္စရူပနာဟုသောတံပရံပတ်ဖြင့်တံသမုဒ္ဒနာနိစ္စရူပနာဟုသောတံပရံပတ်ဖြင့်တာတိပတိတိဟိဇောသုံးစက်လေးခု ဝိမာန်တာတိဟိပညာဆိုတော့တိဟိကိုယူတာဟုတ်မလားငါးဆယ်နှစ်ပါးလို့မရတော့ဟုတ်လားဗျာငါးဆယ်နှစ်ပါးထဲမှာဒွိဆိုကဆက်ရှိပါပါတာတိပတိတိဟိဇောသုံးစက်လေးခုတာတိပတိတိဟိဇောသုံးစက်လေးခုဝိမာန်တာကျင်သောဝိမာန်တာလားဆိုခဲ့ပြီးလို့လားဆိုခဲ့ပြီးလို့ကျန်တာတွေ့လားဗျာစေတသိက်ကတော့စေတသိက်နဲ့ပတ်သက်လို့ကျန်လွယ်လွယ်လေးကြည့်လိုက်အာကုတုတသက်ဆိုရင်စေတသိက်က 29 ပါးရှိတယ်နော်သိကြလို့ပြောပါဆိုတတဝုဒတိပုံညာမိဟုတ်လားဗျာနှစ်ခွနပါးရှိတယ်ကုသိုလ်ဝိဘကရိယတတ်တက်ပြောရင်38ပါးရှိတယ်ကုသိုလ်ဝိဘကရိယမှာဟိဆို37ပါးတန်းကြီးအဲ့လိုမျိုးတော့37ပါးရှိတယ်ကုသိုလ်အကုသိုလ်ရောပြီးဆိုရင်ကုံသွားပြီမလားအဲ့ဒါဆို50နှစ်ပါးလုံးတွေ့လာဗျာဒီဝန်ဒီနေ့အဲ့ဒါပဲ29ဒီမဲအကုသိုလ်ဆိုရင်ကုသိုလ်ဝိဘကရိယဆို37ပါးတည်မယ်နော်နောက်ပြီးကုသိုလ်အကု
ကိုအဲ့လိုပဲကြည့်ရတာတွေ့တော့အာဒီကောင်ကဝိမာသဆိုတော့ကုသိုလ်တွေမရှင်တာအကုသိုလ်မှမရှင်တာဟုတ်လားဗျာဒေါက်တာ38တွေ့လားဗျာ38ဆိုတော့ချစ်ရဝိမာသဆိုတော့ပစ္စည်းတရားမှာဝိမာသကိုယူပြီးဖြစ်တဲ့အတွက်38တရားဝိမာသတစ်ပါးနှုတ်39ပါး39မျိုးကျက်ဆယ်မလို့ဘူးနော်အဲ့လိုတဲ့သဘောပေါ့ဟာဆင်းကဝိစင်းရဲ့စာဘာလို့မကျင်တာတော့လဲစကောက်သေးကိုကဒီထက်မှဟိုမှမပါတာဟုတ်အဲပါမမပါတော့သူ့ရဲ့ရှင်တဲ့ဟုတ်လားဗျာစာတွေက38ပါးတည်တာငကိုတွေကဘူးစိကိစ္စပါမမပါတော့လားဗျာကဲဆိုတော့မယ်ဗျာတာတိပတိတိဆို34ခုဝိမာန်တကျင်တော်စေတသိက်တတဒိန်သာတို့ကမြန်မာလိုပြောလိုက်ပါဠိလိုပြောလိုက်အဲ့လိုတွေဗျာအမျိုးချက်ပြောတာပါဠိလိုဆိုအကုန်လုံးပါဠိလိုမလို့ဘူးဒါမှတာတိပတိတိဆို34ခုလည်းလုတ်ပြန်ပြီအကြောကကြောစရုပ်တင်သားတို့မလုပ်ပြန်ဘူးတွေ့လားဗျာဘုလိုမြန်မာလုံးလိုက်ပါဠိလိုလုံးလိုက်အတန်းကြီးလိုက်လို့နေရတာတွေ့ရတယ်တုံတန်းချာဆိုတန်းချာလို့ပြောပါဠိဆိုပါဠိလိုပြောရှင်းတယ်ဟုတ်လားဗျာဟိုကဗမာလိုဟိုကပါဠိလိုဒီကအင်္ဂလိပ်လိုဘာလဲအမှန်မသိတော့တာတိပတိတိဆို34ခုဝိမာန်တကျင်သောစေတသိက်တတ္တဒိန်သာတာတိပတိစေတသာယောတန်တမှုဌာနနိစ္စရူပနာံဆိုတဲ့နေရာမှာအဓိပတိဆိုရင်စေတသာယုတ်ရှိရဘာလို့ထဲမနှောသာတိပတိဟေတုဆိုရင်ဘာထဲမနှောသာဟိစေတသာယုတ်ကြံတဲ့ပစ္စည်းတွေမှာယုတ်လို့ပြောရင်သာတိပတိလည်းမပါတော့သာဟိလည်းမပါတော့စေတသာယုတ်တွေ့လားဗျာတာမန်ကန်ကြီးတွေ့လားဗျာပုံသေးကန်ကြီးအဲ့လိုပုံသေးလည်းလှုပ်ထားတယ်ဗျာဟိုယုတ်ကြတော့တော့ကြတော့ဒီမှာကြတော့စေတသာယုတ်ပဲသွားရင်းမိတတ်တယ်ဟိုမပါမယ့်နေရာကြတော့မပါတော့ထည့်မိတတ်တယ်တွေ့လားဗျာအဲ့လိုပစ္စည်းကိုအပိုင်ခံရတယ်အဲ့လိုမျိုးတော်ဥစ္စနောအပြည့်မပြောသေးဘူးအပြည့်ပြောလို့ရှင်ဟေတုရဲ့မကရဲ့မသားရဲ့တဲ့ရဟေတုနဲ့မကတူလို့မကင်တရားပုံလန်လေးတွေတူလို့ဟေတုနဲ့မကမှာဆိုရင်သားရဲ့တဲ့ရအဓိပတိမှာသာရိပတိတဲ့ရကျန်တဲ့စပစ်စည်းလေးမှာဆိုရင်စိတ်တစားရုပ်လိုတာမန်ဆိုရတယ်ဟုတ်လားဗျာအဲ့သုံးချက်တည်းရှိတယ်အဲ့ဒီရနော်အဲ့ဒါ၄ခုရှိသွားပြီဂါကြီးဆိုတော့၄ခုလို့ပြောထားတာဗျာအဓိပတိ၄ပါးရပါလားဂါကြီးအဓိပတိအဓိပတိ၄ပါးသာသနာအဓိပတိ၄ပါးပြီးသွားပြီအဲ့လိုပြောတာဗျာဒါဆိုဒီဘက်ကိုလာမယ်ဗျသာသနာအဓိပတိပြီးရင်အာရမဏအဓိပတိလာမယ်တဲ့
Samina Nasali. Samina Nasali. Aramana DVD, Yula. Yan Yan Zuin Go. Go Zuin Ayo. Uma. Uma been Pongo Jiba Zuin Ponga on Pilot Yula. Jongo Jiba, Jongi on Pilot Yula. Now did it is a Mesobia, I know the Jena. Tarasia and we back. Dudi and the Jodona, Mesobia, I know the Jen, Halabia. Now Yanatamana, Anna, Anna Gula, Gula Ayum Yara. That's Aramana DVD, Yula. I mean, Janya Taman di Bahribri Ro. Siliba Bahribri Ro. Siliba Bahribri Ro. Janya Taman Bahribri Ro. Yeah, I'm not sure maybe. Sura Kama, Dilo Jaro Olumo, Masuro, Yabi Dabi, Dilo Jaro Olulara, Mian Mianjin, Dilo Jaro Olubia. A meow, you can only Yanu Yara, much an Elurabado. A Balu Yabi Dara Ro. Aramanat, Niki Baruma, Janya Taman Bahula. Araba, Dula. To our view, Bula. Da, Limia Bula. Our view, Bula, Araba, and Grunga, Baluga Ronzro. Ha, Horima, war a meal. We will an eye war. Will an eye was raw. I Arima, Ben and Annie Legone, the Rue, the Chevagi Labia, Dula Bia. Listen, Napa, Napa, Nigon, the road, Harry, don't mean another, but two down Dula Bia. Akuma and Yanni, Dora, Ha, Hala, Gila, what, don't we are we? Mammy, who was, say, Legina, Dula Bia. ဘုဘကထပ်ပုံရလဲဒီဘက်ထပ်ပုံရလဲခေါင်းရထပ်ပုံရလဲအဲ့လိုမျိုးတို့ကခရုံကတော့ဖြစ်နေတွေ့လာဗျာဟိုကောင်တွေကတော့ညီမတွေလည်းကောင်တွေကဒါဘာမှမထူးဆန်းဘူးတို့မှအမှငါတွေမှာဒစ္စကပါလီတွေမှာကြည်ပါလားဆိုတော့ငါတွေမှာမျိုးတော့တကယ်ကိုနိုင်ကိုအဲ့ဘိမှန်နေကြတာခုနှစ်နှစ်အောင်ကြာတာခုနှစ်နှစ်ဆိုနေနှောင်းနှစ်မှလို့ငါဘောင်မြောင်များစွာစားလာတာလူလည်းအဲ့တုန်းကဒီလိုရုံးမဟုတ်ဘူးဖိ
ตรงนี้เนี่ยมาทุษาหมู่น่ะล่ะเปียเตียอะญาตอละกองหอดาบางาคนจะบ่มีมูจุถ้ามีมูล่ะจุมีมูล่ะงะพงมาละบ่มีมูล่ะเนี่ยล่ะเปียกระรงกะดาทอเพ่นน่ะล่ะเปียเอออารัพพะเนี่ยกระรงกะดาถ้าเวกว่าล่ะน่ะล่ะเปียอารัพพะนี่มาบ่เปียงเลยมะเนาะกระรงกะดาดิว่าซาจิอะลุเจ็บบี้กระรงกะดาบ่เปียงน่ะบี้เปียมันสิเสร็จลุโหล่ะอะลุเปียอะจ่องเหมียวๆยอกล่ะพุทธเจ้าซื้อเลยสู้ไปล่ะเนาะอะตุเมียหมูลุเปียดิว่าเรายังซื้อไม่
wa ye dhamma ube zandi araba ni yali ma bari piang ma ro karong ka do wa so sa dai ba da mya u thon nam ma le u ali a mya pyu yee so nam ma le u sai win da sa ji yee lu pyo la twet la bya ko karong ka do wa araba araba ayun pyu ka mya phi ta khana mya ji yee pyo twet la bya de ko ma a ja yi ji yee twet la bya sai win sa na twet la bya ni a dai ni karong ka do wa pyaung da paw pi no ayun da khu ko phyak ka ne ji pi lo ko a ko lo ko lou na na chi de so ja ko a lo phyak pi lo sai win da sa a lo phyak pi twa ji da chi de ha la bya karong ka do wa phyak twa pi twet la bya sai win sa yin karong ka do wa Pekane ayun piwa mia so yin araba ya bla bya ya yan dhamma garong ka do wa ya yan dhamma garong ka do wa ji dhamma upisanti ji dhamma upisanti saida saida tika dhamma saida saida tika dhamma saida saida dhamma hu ba ma yaw daw twet la ko 25 yaw ba bi ti ti dhamma ti tan dhamma nan adipati pisina pisayo Yanyan dhamma hudo bhaphin Aniyama aphin Arara dharasi ariya arurishara no Kya urarama bhavavu Ali emya piu ato Kumaruwa gharunga dawa ali emya piu datha Tula bhiya Kata wazwa karata dwabisi Kanghoma bhao dula Kanghoma bhaen kata bho Kanghoma bhaen bharo Tamiya di pisi uban bhaga kata suyin Di pisi bhaga pisi uban Mba di pisi bhaga Uwa kanghoma hula bhiya Kamru piu ato dula, kubaga gerongga dawa kada amru dibaga piu ato lu kan ane nesura dula biya. Review dada ga sei, review kanya raga dilu ayuni walu biya dula biya. Review ya ayu piu kanya ayuni bo. Madu lama ita piu do nipa na yo, ata rata dula biya. Ita zura sheri piu nima dula. Ah yo yo nima dula ji, nima kuji bi ni haji. Review ayu piu mu yo nabiya, lelo ji ma mu wala biya. Aja lo bali te yaro. Ita zura sheri ma kau ni ma hala biya. Bukan canggah le, bukan itu. Bukan kau nak jadi, aduh mula.
아, 유비 해 소리냐 고. 요 봉화 버지 봐라. 나 땅만 놓고 하면 쉬우 라. 호화 벽 땅 외라랑 쉬래 그러고. 아니 누가 도와라 그래 라 비야. 요즘 나는 호박가 하지. 다 바로 좀 13 등, 다 바로 5 등 그래 라 비야. 로로진은 지도 못 하고 고간만 바로 그래 라 비야. 아, 알아 이타 피해 도 그래 라. 강남만 세면 자 지래 로 소진나 너. 더 봐라 비야. 알아 이타 태래 봐 봐라. 다음에 디니야만 새로 일하래 발로에 니로 들어. 자, 가 만나면, 뽕 봉대 예니야, 세 비마, 세대, 세대 비마, 요, 요 비마, 네이반. 여기 와, 세, 세, 세대, 요, 네이반. 대마치야, 브루피 네로. 요, 라비야. 아, 너, 센, 왜 라리? 이 라비, 너, 보고, 우리, 아래, 자네, 야, 자, 공, 센, 디니야, 메, 우, 라비야. 또, 랜드, 미마, 너, 우선, 에타, 비, 네이반, 알타, 다, 루, 뷰, 레, 가, 자, 루, 자, 아, 띠, 루, 띠, 아, 피, 공, 나, 보. 디 아라마나 디브리에 버서다마 오미네 담르요 라니마 다미레 하리비야 따리야스니마 다미라 카데조 다미라 아마 알웰리리 세이세데데 요 네이반 뚜라비야 세이세데데 요 네이반 너 아이타마 두가 바오 사조라로 요고사 아장 우리가 먀리비야라 뚜라 똥년하고 떠벼라 아마 아이 에이타비요 네이반노 아라다 넘버 3노마 떠지야마 루 뵤라 하라비야 수루인야 요고레 세데데노 강면 핏도레 욕치욕비 아센 루엔이 이래 뚜라비야 아, 요 예비하라. 아센 루엔이라. 나 이다비도 네이반노 아타라다. 자고면어. 아. 리미야 뷰칸야레 세이세세 요 네이반니 소로메. 뚜라비야. 아. 세이세세 세이가 세이가 도도무 뒤 모무 뒤 도가다하고 가야원인 쩐도. 말해로. 도도무 뒤 모무 뒤 도가다하고 가야원인 쩐도. 알아리야. 쩐도 소라. 리미야 뷰레레 마 까오네레 뚜라비야. 우마우소 진나나레. 땅패 비진나베 뚜라비야. 아유 아 진불루리 나라는가 필리니네 지니 오마베네 못후루라베야 리미야비 못가고 세신 꼭 뽑이야라 뚜라베야 못고 호공원에 세고 못시고 모래 샤도는 못샤고베야 짠짠단단 샤오라 하 호나 나라이다 블루미만에 못이고 아 진이 나에 알루이 뚜라베야 알루리 다자모노 신인나 따다레 진인나 못따다오소 어라 뵈오라베야 진인이소 애고 바로 뚜에 텔리스코네 카디 텔리스코네 소라고 맘루 아지사네 보 봉 체질에 가져로 범매로 네가 막 야라는 병원에 리치라고 다 청내 먹고 애들 막 술이 내라 먹고 그래라 배야. 아 그거는 야막 요체 도와라. 그래라 배야. 장관은 뭐 두고. 장관 아루 어머니 술이 막 아이 건 봐라. 지랜 지로도 못 미야라. 아나 네가 요체 도와라. 뿌 야라. 다양으로 아루 도가 다하고 소라 부두마 알림면 못 뷰진 우리 그래라 배야. 알림면 못 뷰려 세고 톱이 너. 아 네. 도도무. 말해로. 도도무. 도도 편에 매 봉 결이 면 뼈뼈 과래. 내장은 내내 과래 그래라 배야. 아진호가 아미안에 대마피아 마마피아네 리사니라 그러라비야 리사로 그러라비야 모험무 마마무도요 요리나 요리나네과 비무과나 바리호나과 일사고나과 그러라비야 또래 리사고 그러라비야 아야 우선으로 대야리 비나 모하아진이는 그러라비야 요저 아예단자니로 비우라라 그러자 알로비야 에 알아네 모하진이는 리사고 그래 도가다하고 색고래 부루마 리사고 그러라비야 너 미용신 화리지지발라 팀미리네 고 라뚜라이메 아 뚜루방당강 리사다 아옴비우메 과로 지라 ဟာသူကလည်းကိန်းကိန်းတမန်မူရအောင်တတ်ထားပြီလားတွေ့လားဗျာအဲကြောင့်လေးစားတဲ့စိတ်ကိုကြည့်မယ်ဆိုရင်မလေးစားတဲ့စိတ်ကိုအရင်ရှားတယ်တွေ့လားဗျာဒေါသမူတွေမောမူတွေဒုက္ခသားကိုကာယဝိညာဉ်တခြားပေါင်းအောင်မှာဗျာဒေါသမူတွေကနှစ်မောမူတွေကနှစ်လေးဒုက္ခသားကိုကာယဝိညာဉ်တစ်ပါးတည်း၅စိတ်ချစ်စက်၉ပါးတည်းက၅ပါးနှုတ်ချစ်စက်၄ပါးအဲ့ချစ်စက်၄ပါးကိုအလေးမြပြုကြလိမ့်မယ်တွေ့လားဗျာအာဟိ
ri so lo ta ya nu nu le ri yo tu lo wa hu na ko ri ya le hu ma a nya da nau di ma le hu ma ni lo le be tou si song ya ni da so lo ta yi le jan dan ni da twa thong na di yo da thong ni ba pye thwe kon na ba ya pye thwe kon na ma 7 minute law so pye kon mi ha thong ma won kwa na tu wa ma phi de chin ni yo ma ta ma thong nai lo twa la ba ya a lo phin na tu wa ro tu kha ta ko phin na ko thwa ta ko phin na twa la ba ya ဒီအတိုင်းပြောတာဗျာအဲဒုက္ခသားကိုဖြစ်ရင်မရေးသားခြင်းဘူးတွေ့လားဗျာဒါမျိုးစိတ်ချစ်စိတ်၄ခုပဲကျန်တယ်တွေ့လားဗျာအဲ၄ခု40 84ခုတွေကစိတ်တွေကြတော့လူတွေကလေးစားကြတယ်သဘောကျကြတယ်စိတ်ချစ်လက်ချစ်အောင်ပြုကြတယ်အဲ့လိုပြောတာနော်ဒါမျိုးအလေးမမပြုတဲ့စိတ်ကိုစဆုံးမယ်ဗျာဒေါသမူတွေးမောဟမူတွေးဒုက္ခသားကိုကာယဝိညာဉ်ကျင်တော့စိတ်ချစ်စိတ်၄ခုစိတ်ပြင်းဘာလာမနှုံးဗျာစိတ်တိတ်ကိုမကြက်ဖဲရအောင်တော့ရှိရဒေါသမှုတွေကျင်နေဆိုရင်ဒေါသမှုတွေမှာရှင်နေဒေါသတို့လေးပါလေကျင်ရမယ်တွေ့လားဗျာအာကောက်တဲ့ထက်မှမပါတော့တွေ့လားဗျာဒေါသတွေဒေါသမှုတွေမပါရင်ဒေါသတို့လည်းမပါဘူးတွေ့လားအာကောက်တဲ့ထက်မှမုန်းမှုတွေကျင်တော့ဆိုမုန်းမှုတွေပါလားမပါဘူးဒါပြန်မုန်းမှုမှာရှင်နေဥစ္စာကိစ္စလည်းမပါဘူးကျင်တာတွေ့လားဗျာ
ไอ้งาบ้าจินไล่တော့စေစေးပြလောက်တော့ဒီတဲ့ခုနှစ်ပါးလေးစနဲ့ခုနှစ်ပါးငါးစနှစ်ပါးတည်းကငါးပါးနှုတ်နေနေခုနှစ်ပါးပြလားဟုတ်ဘာကြောင့်ကျင်တာပေါ့ဗလားတော်သမှုတွင်နှုတ်ထားလို့တော်စရုပ်နှုတ်တာမုံတွင်နှုတ်ထားလို့အဲ့ဘာလို့ဝိစီကိစ္စနှုတ်တာဟာစေဒုက္ခသားကိုကျင်တာသူ့တဲ့စေစေးမနှုတ်ဘူးလားတဲ့အဲ့ဒုက္ခသားကိုမှကျင်တာကဥစဉ်တော့တပါးစိတ္တသာနာစေစေးခုနှစ်ပါးတွေပဲဟ
Yes, my Doda Ida Miseria Gogosa Uzigisa Jino Sita de Liza Conaku Hazanitia Ingamanu Ramano, Mamano Longala, Nane, as he had in a bonk on Halavia. Sita de Liza Conaku. I do say that they be no Majolamano. It appeared on Nipanayo, Atarada. Dame do Pema Dosuraro. She is one Dosura Dulavia. The Sanim, a consent, Dinia Made Rulavia. အဲကြောင့်ဦးဇင်းတို့သာအိသဗျောနိဗ္ဗာန်အထာတော်တရားတော်လောက်တော့တာဗျာဘယ်လိုဖြစ်ပါလဲလို့ဟောနောက်ကြည့်တော့လေစိတ်တွေကပါတယ်အဲ့လိုတွေအဲ့လိုတခါကျအစင်မကြိုက်နဲ့ဆိုတော့ခက်တယ်အဲအိသဗျောနိဗ္ဗာန်ကိုအထာတော်တော်ချိန်ရဆိုရမထားလိုက်ဘောနားလည်တာဗျာဆာမွေးအတိုင်းပြတ်တမ်းဆိုပေးရတော်လို့ပြောတာဒီနေ့မကောင်းဖျားဒီလိုပြန်လိုက်လို့လုံးလုံးမမရလို့နိဗ္ဗာန်ဆိုတော့နိဗ္ဗာန်ကြတော့အရိ
Nibang Suwado Aramana Dibadi Tazara Dibri Murono Shia Suramu Pisidia, Dulabia Aramana Dibri Pisidia Gubiaro Mui That's what you are. Aramana DVD Academy ni lupa orang no, tu tu orang ni mana kanan mira piya. Aramana DVD pi ane dah mira dulu. Tanya mulu piaru tu jangan nak sama, nak jangan lakukan ni dulu no. Betul jangan piya.